ဒီတန်ရွယ်လေးစိတ်ရဲ့ဒီအနီးတစ်လျှောက်ပါအနီးတစ်ဝိုက်မှာဆိုရင်တော့ကျွန်တော်တို့တိုက်ဝဲဖြစ်လာတော့မှန်ပါတယ်အော်လေးစိတ်ကတော့လုံးဝထိန်းချုပ်နိုင်ခြင်းတိမ့်နိုင်ခြင်းလုံးဝမရှိပါဘူးလုံးဝမရှိပါဘူးဒီတန်ရွယ်ရဲ့တန်ရွယ်မျိုးရဲ့အဆုံးဖြတ်ပေါ့တန်ရွယ်မျိုးရဲ့အဆုံးဖြတ်ကဘာလို့ဆက်ဖြစ်မလဲဆိုတော့ကျွန်တော်တို့ဆက်ပြီးကြည့်ရမှာဖြစ်ပါတယ်တန်ရွယ်မျိုးကတော့တော်တော်လေးကိုကျွန်တော်တိုက်ပွဲဖြစ်နိုင်တယ်ဘာကြောင့်လဲဆိုတော့တစ်ဖက်ကဒီ NASA ကအစိုးရဘက်ကကြောင့်လဲကျွန်တော်ဂုံတိခါပိုင်းကအရန်အရေးကြီးတယ်နံပါတ်1ချက်ဘာကြောင့်လဲဆိုတော့ဒီငပလီတန်းကြီးကကဘာကျော်တယ်အားလုံးသိတယ်နိုင်ငံကအားလုံးသိတယ်နံပါတ်2ကကျွန်တော်လေးစိတ်အဲ့တော့လေးစိတ်ရှိတဲ့မျိုးကိုရခိုင်လက်နက်ကဘွဲ A ကတိမ့်သွားပြီဆိုရင်တော့နိုင်ငံကစာမျက်နှာမှာကျွန်တော်ခေါင်းကြီးပိုင်းသတင်းအနေနဲ့ဒီဖော်ပြခြင်းခံရမှာဖြစ်ပါတယ်အဲ့တော့လက်ရှိအဲ့ဒါတော့အမိုင်ပဲနော်တို့ A ကလည်းမထုတ်ပြန်သေးဘူးပြီးရင်စစ်ကောင်စီကလည်းကျွန်တော်တို့ရှောင်းပါတယ်ဆိုမှမထုတ်ပြန်ဘူးထုတ်ပြန်မှလည်းမဟုတ်ဘူးစစ်ကောင်စီကဆိုတော့ဒီဟာကကျွန်တော်တို့လေရင်ကွန်းကိုပေါ့နော်ဘလို့တိမ့်လက်လေဆိုတာကိုဘလို့လေတန်တွဲလေစက်ကိုဘလို့ဝမ်းလက်လေဆိုတဲ့ဟာကိုအတန်ဖန်နဲ့တကွဒေသခံတွေရဲ့အတန်ဖန်ကိုကျွန်တော်ပြန်ပြီးနားထောင်ခိုင်းမယ်ကြုံဆိုးနော်မင်းတို့လိုပေါ်တကရတွေဒီသူတွေကိုအကြည့်မထဲဘူးအလုံးမဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေပြင်ပြီးတော့ကြိုဆိုလိုက်ပါတယ်ဆိုတော့ဒီမနေ့ခင်းရဲ့ပထမဆုံးသတင်းကတော့ရခိုင်ပြည်နယ်တန်တွဲလေစစ်ကိုအေကထိန်းချုပ်ထားပြီးတပ်ပွဲဆက်လက်ပြင်းထန်နေပြီးစစ်ကောင်စီကလည်းစစ်သင်္ဘောများစွာစေလွှတ်ပြီးခုခံနေလို့သိရှိရတယ်ဒါ့အပြင်ငပလီကန်းချေတပ်ပွဲအတွက်တမဟာနေနေကိုစစ်ကောင်စီကတာဝန်ပေးအပ်တယ်လို့သိရှိရတယ်ကန်းချေတလျှောက်တပ်ပွဲပြင်းထန်နေပြီးတန်တွဲမြို့တက်ဆက်ချုပ်ကန်နေလို့လည်းသိရှိရပါတယ်ဆိုတော့ဒီဟာကတန်တွဲမျိုးနာမမျိုးနေပါလဲဒါတပွေမြပြင်းထန်နေလို့မျိုးတွေကိုလည်းပြည်သူတချို့ဆုတ်ခွာပြီးမှမျိုးကချုပ်ကန်နေတယ်လို့သိရှိရတယ်ဗောနော်ဆိုတော့ဒီနောက်တစ်ခုသတင်းကတော့ဒီမနေ့ခင်မှာနောက်ဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ရွာလ24ရက်နေ့ကမူလွေ3နာရီကျော်ချိန်မှာပကုံးမျိုးဝက်နေမီတာရောင်ဆရာတော်ဤယူကလစ်ဇာပနပြုတ်လို့တဲ့နေရာចောင်းတိုက်သူစစ်ခုံးဆောင်မင်းအောင်လာဤကိုစားစက်ကောင်စီကိုစလီမြတ်ကတောင်းပန်လိုလာရော့တင်သွန်းချင်းဖြစ်တယ်တဲ့။ဒီဟာကတော့အာတသနာအမတ်သားမပါချင်းတဲ့နော်။အကျက်အင်းစီကဖြစ်ချင်းရေမရက်တိုက်ချင်းတဲ့။အရှင်ပြင်းစွာမောင်းနှင်ချင်းတို့ကြောင့်ဝန်းနှစ်မီတာရောင်ဆရာတော်ဤကားကိုစစ်တပ်ကပြစ်ခတ်ခဲ့ရဟုအကြမ်းဖက်မင်းအောင်နိုင်ကတောင်းပန်တယ်တဲ့နော်။ဆိုတော့ဒီဆရာတော်ကလည်းအာဆရာတော်ကြီးကပြစ်တတ်မှုပြစ်တတ်ခံရမှုဝန်းနေဖွေရကြည်ကိုဖွေရမေပြုတ်ဖွေရမဖြစ်နိုင်ဘူးဆရာတော်မြတ်ကတုတ်ပြန်လိုက်တယ်တရားကိုဗီဒီယိုဖိုင်နဲ့တကွာပေါ့နော်အပြည့်အစုံစစ်ကောင်စီကတင်းဘာတောင်းပန်လို့ပေါ့နော်အပြည့်အစုံပြောတဲ့ဗီဒီယိုဖိုင်ကိုလည်းကျွန်တော်တို့နောက်မှကြည့်ရမှာပါဆိုတော့အရင်ဥဆုံးဒီနေ့ကြည့်ရမယ့်ဗီဒီယိုကတော့ကဲဒီနေ့တော့ကျွန်တော်တို့ရေရှင်လုပ်မယ့်ဗီဒီယိုကတော့ရခိုင်တော်အေကတန်တွဲလေစစ်ကိုလုံးဝသိမ့်ပတ်နိုင်ခြင်းမရှိဘူးဆိုပြီးဖင်ပဲ့ငင်းနေတဲ့ကြောဆိုးရေးဗီဒီယိုကိုရေရှင်လုပ်မှာဖြစ်ပါဆိုတော့မနေ့ကလည်းဘိုးမရုပ်ဖောင်းဟင်းကဖင်ပဲ့ငင်းနေလို့ကျွန်တော်တို့ရေရှင်လုပ်ပြီဆိုတော့အခုကကြောဆိုးနော်ကြောဆိုးဗီဒီယိုကိုရေရှင်လုပ်မှာဖြစ်ပါအဲ့ဒီတော့မှာဘလူသိမ့်လိုက်လဲဘာဘလူတန်တွဲလေစစ်ကိုရခိုင်တော်ရဲ့ဘလူဝန်လဲလဲဆိုတော့အကြောင်းအရာပြည့်ဆောင်ဖို့နော် PPC ကတင်ဆက်တဲ့အကြောင်းကျွန်တော်စစ်ပြီးနှတ်ထောင်ရမှာဆိုတော့ဆီလိုဘိုးမကြောဆိုးကိုလည်းနှတ်ထောင်ခိုင်းရအောင်နော်အရင်ဦးဆုံးကြောဆိုးရေးဗီဒီယိုကိုရရှင်လို့ကြည့်ဒါကတော့တန်တွဲမြို့မှာရှိတဲ့လေစစ်ကို AA ကတိမ့်ပိုက်နိုင်တယ်လို့တိမ့်ပိုက်နိုင်လိုက်ပြီပေါ့ဗျာတိမ့်ပိုက်နိုင်လိုက်ပြီလို့ပြပလူသက်မီဒီယာတွေနဲ့ပြပလက်ကင်တို့မီဒီယာတွေကအိုးအေးဆက်စားဖော်ပြထားတာတွေ့ရပါတယ်အဲ့တော့ခင်ဗျားတို့အားလုံးလည်းဒီနေ့ဒါသတင်းတွေဖတ်နေကြတယ်ကျွန်တော်မိတ်ဆွေတွေလည်းတွေ့မှာဖြစ်ပါတယ် BBC ကလည်းရေးတယ် BBC ကအင်ဆုံးစာရေးတာပေါ့ဗျာ BBC ကအင်ဆုံးစာရေးတာကျွန်တော်တွေ့ရတယ်အဲ့ဒီမှာသူကပါသေးတယ် BBC မှာဒီတန်ရွယ်လေးစိန်ထဲမှာရှိတဲ့လေး20တောင်မှ A ရထိန်းချုပ်လိုက်ပြီပေါ့ဗျာတန်ရွယ်လေးရင်ကွင်းကို A ရအလုံးစုံထိန်းချုပ်လိုက်ပြီပေါ့အဲ့တော့ထုတ်ထူပါပဲအခြားသောမီဒီယာတွေကလည်းဒါရေးသားနေတာတွေ့ရပါတယ်သာတော့ပြပလက်ကైတို့မီဒီယာတွေပေါ့ဗျာအုံနေချင်းတွေကိုရင်းနေကြတာပါအုံနေချင်းတွေကိုရင်းနေကြတာပါအဲ့တော့တာမန်ကြည့်ရင်တော့တာမန်ကြည့်ရတဲ့လူတွေတာမန်တင်ဖတ်တဲ့သူတွေကတော့ဗျာကျွန်တော်တို့ဒါဟုတ်ပြီပေါ့အေးကရခိုင်လက်နက်ကైပေါ့အေးကကျွန်တော်တို့တန်ရွေးလေးစီကိုသူတို့တိတ်လိုက်ပြီပေါ့ဂျုံရပါဗျာတိုးတော်လည်းပဲဒီအချိန်နေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အနေနဲ့ဒါမြေပြင်မှာရှိတဲ့ပြည်သူတွေပြီးရင်ကျွန်တော်မြေပြင်မှာရှိတဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးပြောနိုင်ဆိုနိုင်တဲ့သူတွေပြောနိုင်ဆိုနိုင်စသဖြင့်ကျွန်တော်တို့အစစ်စစ်အတည်ပြုပါတယ်အတည်ပြုတဲ့အခါအစစ်စစ်အတင်ပြုတ်ပါတယ်တဲ့နော်ဘယ်မှာလဲအတီးပြုတ်တဲ့အတန်ဖန်ရောတစ်တေဘယ်မှာလဲနော်အတီးပြုတ်တဲ့တစ်တေဘယ်မှာလဲမင်းတို့ဘုမတသက်ကိုပဲအဲ့လိုကျင်းထဲလို့ရမှာနော်ကျွန်တော်တို့ပြည်သူတွေကလောမောကိုကျင်းထဲလို့မရတော့ဘူးဘုမတွေရဲ့နော်အဲ့မှာကျိုးဆိုးဘယ်မှာလဲတစ်တေကအဲ့ဒီနောက်မှာရခက်တဲ့တို့အေကတန်တွေ့လေစစ်ကိုဘီလူဝန်လက်လေဆိုတဲ့ဗီဒီယိုဖန်အတန်ဖန်ကိုပြီးဒေသခံပြည်သူတွေရဲ့အတန်ဖန်ကိုနားထောင်ခိုင်းမယ်ကြိုဆိုးရဲ့နော်မင်းဘယ်မှာလဲတဲ့တဲ့တဲ့ဒေသခံတွေရဲ့အတန်ဖန်ဘယ်မှာလဲ
ลาเป็ดจีบ่าวเอลอจิ้นแท้มะเนเนี่ยงารู้ก็เอลอมาอ่าดอเนาะมีโบมาตะตักก็ไปจิ้นแท้ลอยาป่ะตันน้วย40ตะเนี่ยเป็นตันน้วยตันน้วยမျိုး40บ่ป่ะตันน้วยမျိုး40ကိုจะไคลันตะไก่เอพั่วเอกลงวะลงวะตึ้งไปไหนจิ้นไม่ရှိပါဘူးဒီตันน้วย40ရဲ့ဒီอนีติชอบบ่อนีตะไว้มาဆိုရင်တော့ကျွန်တော်တို့ไตเว็บဖြစ်တာတော့မှန်ပါတယ်အော် 40ကိုတော့လုံးဝထိန်းချုပ်နိုင်ခြင်းတိမ့်နိုင်ခြင်းလုံးဝမရှိပါဘူးလုံးဝမရှိပါဘူးဒီတိတ်ကိုကျွန်တော်တို့အရေးပါပါတယ် တန်တွဲရဲ့တန်တွဲမျိုးရဲ့အဆုံးဖြတ်ပေါ့တန်တွဲမျိုးရဲ့အဆုံးဖြတ်ကဘာတွေဆက်ဖြစ်မလဲဆိုတော့ကျွန်တော်တို့စက်ပြီးကြည့်ရမှာဖြစ်ပါတယ်တန်တွဲမျိုးတော့တော်တော်လေးကိုကျွန်တော်တိုက်ပွဲဖြစ်နေတယ်ဘာကြောင့်လဲဆိုတော့တစ်ဖက်ကဒီနာဆာကအစိုးရဘက်ကကြောင့်လဲကျွန်တော်ဂုံတိခပိုင်းရအရန်အရေးကြီးတယ်နံပါတ်1ချက်ဘာကြောင့်ဆိုတော့ဒီငါပလီကန်ကြီးကကဘာကြော်တယ်အားလုံးသိတယ်န
ထုတ် ပြန် သေး ဘူး ပြီးရင် စစ် ကောင် စီ က လည်း ကျွန်တော်တို့ ရှောင်း ပါ တယ် ဆိုမှ မထုတ် ပြန် ဘူး ထုတ် ပြန် မှာ လည်း မဟုတ် စစ် ကောင် စီ က ဆိုတော့ ဒီ ဟာ က ကျွန်တော်တို့ တရင် ကျူတာ က ဒေသ ခံ ပြည် သူတွေ စီ က ਨੇ เนาะ ဘယ်လို လေရင် ကွန်း ကို ပေါ့ เนาะ ဘယ်လို တင်း လက် လဲ ဆိုတာ ကို ဘယ်လို လေရင် တန်တွဲ လေစက် ကို ဘယ်လို ဝန် လက် လဲ ဆိုတဲ့ ဟာ ကို အတန်ဖန် နဲ့ တကွာ ဒေသ ခံ တွေ ရဲ့ အတန်ဖန် ကို ကျွန်တော် ပြန် ပြီး နားထောင် ခိုင်း မယ် ကြော်ဆိုး เนาะ မင်းတို့ လို ပေါ်တက္ကရ တွေ ပြည် သူတွေ ကို အကြီး မထဲ ဘူး เนาะ ဒီ ချိန် လေး ကို လည်း NASA က အဖြစ် ခံ မှာ လား အဖြစ် မခံ မှာ လား ဆိုတော့ ကျွန်တော်တို့ လည်း မသိ ဘူး ဘာကြောင့် ဆိုတော့ စေးရ ကျွန်တော်တို့ သိတာ ပေါ့ ကျွန်တော်တို့ က ဖြစ် ပေါ် နေတဲ့ အခြေ လေး ကို ကျွန်တော်တို့ ပြော နိုင် ဆွ နိုင်တာ အော် ဒီ ကနေ့ ထီ တော့ တန်ရွှေမြို့ လေစိတ်ကို ရခိုင် လက်နက် ကပ် ဘွဲ့ A က လုံးဝ သိမ်း ပိုင်း နိုင် ခြင်း မရှိ ပါဘူး ခေါ် ကျေးရွာ ရှိ ပါဘူး ဆို ပြင်ပင်း ကြီး နေတယ် ဆိုတော့ DBC ကအချက်လက် တွေ နဲ့ တင် ပြတဲ့ ဟာ ပေါ့ နော် ကျွန်တော် ဘုံမှ ကြော်ဆိုး လာ နားထောင် နော် ဒီ တိုက် ပွဲ ဆက် ဖြစ် ခဲ့ တဲ့ ဇွန်လ 2 ရက် နေ့ မှာ ပဲ စစ် ကောင် စီ က ပြည် သူ တွေ ခီး သွား လာ နေ ကြ တဲ့ တန်ရွှေ လေစိတ် ကို ပိတ် သိမ်း လိုက် ပြီး လေစိတ် အတွင် လက်နက် ကြီး တွေ တပ် ဆင် ထား သလို စစ် ရေး အတွက် အသုံး ပြု နေ တာ လို့ ဒေသ ခံ တွေ က ပြော ပါတယ် တန်ရွှေ နဲ့ မိုင်း 20 လောက် ဝေး တဲ့ တန်ရွှေ တောင်ကုတ် ကားလမ်း ထဲ က ရွှေ လေ တိုက် နယ် အတွင် မှာ ပြီးခဲ့ တဲ့ ဧပြီလ လ ကုန် ပိုင်း လွန်က တိုက် ပွဲ တွေ စတင် ဖြစ် ပွား ခဲ့ ကြ ရာ ကနေ ဇွန်လ 2 ရက် နေ့ မှာ တော့ ငပ်ပလီ ကန်း ကြီး ကကော့ တောင်နန်း တွေ ကို တိုက် ပွဲ တွေ ရောက် လာ ခဲ့ တာ ပါ တန်ရွှေ အခြေ စိုက် စစ် ကောင် စီ တပ် ရင်း နှစ် ခု ဖြစ် တဲ့ ခမရ 966 တပ် ရင်း ဟာ လေစိမ့် နဲ့ ကက်လျက် မှာ တည် ရှိ ပြီး ခလရ 55 က တော့ ငပ်ပလီ လမ်း စုံ အနီး မှာ တည် ရှိ တာ ဖြစ် ပါ တယ် AA အဖွဲ့ တွေ စစ် ကောင် စီ တပ် ရင်း ဌာန ချုပ် တွေ ရှိ တဲ့ နေရာ ကို ဘယ်လို ထိုး ဖောက် ဝင် ရောက် လာ ခဲ့ ကြ တာ ပါ လဲ ဒီ အကြောင်း ငပ်ပလီ ကန်း ကြီး က ဒေသ ခံ တယောက် ပြော တာ က မမီ က 96 ကျော် တော့ မှာ ဒီ ဖွဲ့ ရာ မာစီ မင်း ကြီး ကျော် ပြီး ဈေး ကုန်း ကြီး ရောက် နေ ကြ ဒီ ငါ 96 တိုင်း ကို သူ ကထွက်လို့မရဘူး သူ ဆွလက် နေပါလေ အလုပ် ပြရတယ် ပေါ့အဲ့ဒီကအလုံးမတက်ဆုပ်ပြီးရတယ်အဲ့မာစီမာစီရဲ့ရေးပေါ့သူအလုံးတော့ဆုပ်ပြီးရတယ်ပေါ့အဲ့မှာသူမနေရတော့ဘူးဒီနစီရအဲ့မှာနေဝင်မှရှိတယ်အဲ့သူကမကင်ကိုတိတ်နေတဲ့သူကသူတို့နေမီရောက်သွားပြီပေါ့သူအချုပ်ပိုင်းရောက်သွားပြီဆိုလေးမတိတ်နေသားသူဖြစ်သွားတာဒေသကဲနော်ဘိုးမကျော်ဆိုးလာနာထောင်လာနာထောင်အဲ့မှာနော်ဒေသခံပြည်သူတွေကပြောနေတာနော်ဖင်ပဲငင်းမနေနဲ့လာနာထောင်အကန်ရိဘက်ကတော့တန်တွဲလေးစိတ်မှာစစ်ကောင်စီလေးရင်နှစ်ဆင်းမှာအေအေကတိမ့်ပိုင်ရရှိထားတယ်လို့ပြောဆိုနေပေမဲ့ဒီကိစ္စနဲ့ပတ်သက်လို့ BBC အနေနဲ့တိကျအတည်ပြုနိုင်တာမရှိသေးသလိုနှစ်ဖက်တက်တွေကလည်းထုတ်ပြန်တာမရှိသေးပါဘူးဒီကနေ့မနက်ပိုင်းမှာတော့အေအေတက်ဖွဲ့ရိရောက်ရှိနေတဲ့ဇီးဖြူကုန်းကျေးရွာနဲ့ခလာရ55တိုင်ရင်အကြနေရာတွေမှာနှစ်ဖက်ထိတွေ့တိုက်ပွဲတွေပြင်းထန်ခဲ့ကြပါတယ်စစ်ကောင်စီဘက်ကတိုက်ပွဲဖြစ်ပွားနေတဲ့နေရာတွေနဲ့တန်တွဲမြို့ပေါ်နေရာတချို့ကိုလက်နက်ကြီးတွေနဲ့ပစ်ခတ်နေသလိုလေကြောင်းကနေဘုံကျဲတက်ခိုက်တာတွေကိုပါပြုလုပ်ခဲ့တယ်လို့ဆိုပါတယ်ဒီနေ့တိုက်ပွဲအခြေအနေနဲ့ပတ်သက်လို့တန်တွဲမြို့ကန်တယောက်ပြောတာကအခုရေးဆိုင်တိုက်ပွဲဖြစ်တာကမနေ့၄နာရီရောက်ပါပဲဖြစ်နေတာခလာရ55ပါလက်နက်ကြီးတွေကိုကျွန်တော်မြို့ပေါ်ကကြားတယ်လေစစ်တပ်နဲ့နေမောင်းကျက်တနတ်တန်တွေကိုကြားနေရတယ်တဲ့မနေ့ခုနကတော့ဒေညံဝဲတန်ကြားတယ်ဘုံချတန်ကြားတယ်ဒီကြောင့်မြော်ကိုလင်းနဲ့မိလောင်မှုချလို့တုံးလေးအိမ်မိလောင်သွားတယ်တဲ့7နာရီလောက်မှပဲအမြောက်တန်ကိတ်သွားပြီကြားတော့တင်းင်းနဲ့ပြီးသွားပြီလို့ထင်ရတာပေါ့ခလာရ55လက်ဆိုင်နားလည်းမရသွားလို့ထင်ပါတယ်ခလာရ55နော်955တဲ့เนาะအဲ့မှာ55တိုက်ရင်ဟာတန်တွဲမြို့တွင်နဲ့၄မိုင်၃ဖာလုံးသာကွာဝေးပြီးမြို့ရင်းတိုက်ပွဲတွေဖြစ်ပွားလာမှာကိုစိုးရိမ်နေတဲ့အတွက်မြို့ကန်တွေနဲ့ဌာနဆိုင်ရာအရာရှိအရာခံဝန်ထမ်းတွေကွာမြို့ဘက်ကိုစစ်ဆောင်နေကြရတယ်လို့သိရပါတယ်။ပြီးခဲ့တဲ့15ရက်နေ့လောက်ကရေဓာတ်ကန်းထိုးရေရင်နဲ့တမ131ကစစ်သား300လောက်ကိုငပ်ပလီကန်းချီမှာလာချပေးခဲ့ပြီးတဲ့နောက်ပိုင်းလက်ရှိအချိန်ထိစစ်ကောင်စီရေဓာတ်ရဲ့လှုပ်ရှားမှုတွေကိုမတွေ့ရသေးဘူးလို့ဒေသခံတွေကပြောပါတယ်။ဒါပြင်ရခိုင်ပြည်နယ်အလဲပိုင်းကအနောက်ပိုင်းတိုင်းစစ်ဌာနချုပ်တည်ရှိတဲ့အမ်းမြို့နယ်အတွင်းကတော်ဟင်းတောင်ရှေရန်ကန်စစ်ပြူဟာဂုံးကိုလည်းဇွန်လ23ရက်နေ့မနေ့ညနေပိုင်းကအေအေတပ်ဖွဲ့တွေကအပီးတိုင်းသိမ်းပိုက်နိုင်ခဲ့ပြီလို့သိရပါတယ်။နိုင်ငံကျဲဆိုတော့ဒီဟာကတော့မနေ့ကအာတင်ဆက်ပေးပြီးသားကိုနော်ဆိုတော့တော်ဟင်းတောင်က
อยากกงกุ้งติ้งไปเลยพิสูจน์ได้กูเนาะสรุปโบมาเจ้าสู้อดีตการพิจารณาแต่งกูมีลานาทองเนาะมีอดีตการพิจารณาสิ่งสิ่งอดีตผู้เชี่ยเนาะมีมาเลยเด็ดเด็กสรุปมีอับบาบลูตุยอดีตกูวังคันเลยสุดาก็จะลานาทองเนาะมีอับบาบลูอดีตกูวังคันเลยสุดาลานาทองไอ้โน้ตสีมาโอชวยกังสีแต่เรื่องทุกอย่างยี่อพยกาเชี่ยเรื่องติ้งพิจารณาพี่ พี่ป้าดีเพียบกูมีวินนี่ไม่ได้ยงจังได้อีอูซีปะดานาหน้าเอกเสียรอปะดานามูนินดาบีเวนตาสีนี่ไล่ปาลาดีมอโตยินดีตาดนาอินเนตสัยดีมาตามยามาปาชีดีอายยิ่งพี่เชียงเปียนสวามอนินลาดีอัตเวลงยงยินตาเพื่อเวียนอันเนียเพียง ลงอยู่เองอย่าเสียอย่างมันชาบ้านเนี่ยเนี่ยยัดตายอย่างตาสีสังเวกเฮจ้าบาดอเล่เสร็จแล้วบ้านเนี่ยตัวดีอัตเวปีข้ามมือมีสังเวกเฮียจริงจังเสียรู้จีกูที่มันพี่บ่าวนัทฮันเปลี่ยนลงดอมือตัวดีกูวันเนี่ยเป้ติเชียบาดีพี่เนาะเอ็ดดากระตมินเตตโลดาไม่เนาะเนาะอะไรส่วนยิ่งยิ่งมอง ก็พี่เดียวเลยก็พี่เดียวว่าสูบีกว่าเราจะแค่ไหนเลยเอริยมองโอเลยเป็นรูปยามีพี่พี่เอามาเลยเอริมีโนอับปีกโอเป็นรูปยามีพี่เอามาเลยตัวมีอับปีพี่เอามีโนอับปีกโอตัวมีอับปีพี่เอาลงไหนเลยอาโกเป็นรูปยามีพี่เอามาเลยมีโนฮะยาโกเอ็งเราที่อดันจ้าเราไม่ใช่วุ่นอับปีเราวิดาโกยามีดอมบันเนี่ยสุราเขาเดาเขาบาดได้ไม่เลยเป็นรูมาเล็กขนาดเสียจังหวะมีโนตัวมีแต่เดียว พิเศษเนี่ยปัตย์ยุ่ยเลยที่บีรอรู้เนี่ยพิเศษเสียมีอาชีพมีอาปาวันดีสงสารสิเสอเพื่อเพื่อชีวิตพอทุกสังเวียนเลี้ยชีบาดีพียงพอทุกอาชีพจะมีอาปอมุติยุ่ยเยี่ยยูสังเวียนมีอากูอาเลี้ยท่าลูกสาวตัวมีพิบาดีพียง เสียรอตั้งอารอเชนตุมยาตุพียงปริยติตาดนารุยตั้งโบชิทิชาโจจาลาโดตั้งอารอเชนตุมยาดบาปิติปกุมโยเวนิเมตายงจังได้อีอุซิปะดานานายกาเสียรอปะดานดามุนินดาบีเวนตาเสียรอจีสงชงเกียดีอัตเว ตบีรอรู้เนี่ยพี่มีอาสวาวันนี้จีกวยาดีอพยพยาคุพิเศษตัวเล่เลนเนทายุต้ามาอติโกชาวทารุบาดีพยาตบีรอรู้เนี่ยพี่เสียรักาเลตัวนิยาสวาพิ่งตาดนาจิโกเสลสังเยตวามีพิปาจาว โยติลิมยาสวาชาวทาติมพยาอปาดีเสียรอตังการอเชนตุมยาจิโรพยาบูดาตาดนังสีรันเตตุบาพยาโบจมูจิเมอองไลโอกระทะนายงานอสีมาโอโชยกังสีพิปาดีพยาอาดูอาดู ก็น้องว่ากูซึ่งมาคุยชิมชิมอย่างนี้พี่ว่าไม่สโลชิ่งกูชาวทาร์เรตเป็นรถที่ใหญ่กว่าเลยมามาเอ้วันนี้บุยอาจีกว่าบุยอาไม่เปล่าบุยอาหรอกไม่เช่นไหนมามาวันนี้ว่าเลยจีกว่าเลยมันไม่เปล่าเลยมามาเก็บใช่เปล่าเก็บใช่เปล่าบ้าบุยชิมเลยแต่ก็รถตั้งด้วย เมนโนอับบาก็ลบีมาเปลี่ยนบีดังไปนะตัวเนาะแต่มีแต่ยูยิชิชิชิโลนี่เมนโนบ้างเนาะเอ็มอ่ะยี่กองอะไรดีสิอารุโกลงว่ามันดังไปจริงวุเนาะตัวมีนาโกติจัจิพิจารณาดีฮะตอนนั้นสีรันเตตุบาพิยาโบจมูจิเมอองไลโอกระทะนายงานอสีมาโอโชยกังสีพิบาดีพิยา อ่ามาต้องสู้จริงๆอ่าดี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 
ตัวเล็กกว่าขันซ่าเนี่ยจังอีหมาตบมีแต่เด็กลงเนาะเสียแล้วก็ปลุกเบี้ยวเบี้ยวเลยมามาเนี่ยพี่ว่าไม่สโลชิ่งกูชาวทาร์เรตเราตีสี่ยาอีกบ่เลยมามาวันนี้บ่อยอาจีกูบ่อยอาไม่เบี้ยวบ่อยอาเราไม่เช่นไหนมาวันนี้ว่าเลยจีกูบ่อยอาเลยไม่เบี้ยวมามาถ้าเบี้ยวจริง เก็บถ้าเรื่องจริงเนี่ยน้องสโรดิอาก็วันนี้ไม่ได้ยังเสียรู้กูสิ่งสิ่งมีอันแล้วก็พิคัลล์บีมาเป็นบีดอมบันเนี่ยยุติการพิบาร์เลยสโรดิอาก็ดิลล์เนี่ยเป็นสองต่อไม่จะโน้ยวิจุลิโกสองที่จีบีจันเนี่ยเรื่องรูปเลยอารมณ์โอชิโอติมาเลยน้องวิจุลิโกบีบีด้วยใจบ้านเนาะ